အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပို့ချပေးမယ့်သင်ခန်းစာကတော့ Adobe Premiere Pro CSC ရဲ့ web page အကြောင်းကိုရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာ Premiere software လေးကိုဖွင့်လိုက်မယ်ဟုတ်ပြီတိုင်းလေးထွက်လာပြီပေါ့နော်ထွက်လာတဲ့အခါမှာကျွန်တော်တို့ဒီမှာ new project open project ဆိုပြီးရှိတယ်ကျွန်တော် project တင်နေတယ်လုပ်မယ်ဆိုရင် new project ကိုရွေးနိုင်တယ် open project ဆိုတာငကောကလှုပ်ဘူးလှုပ်စားတွေရှိမှဆိုရင် open project ပေါ့နော်ဒါတည်းကကျွန်တော်တို့ဒီ Photoshop တို့ဘာတို့မှာလည်းသဘောတရားတွေတူပါနော် file အဟောင်းပြန်ဖွင့်နိုင်နဲ့အသစ်ပြန်လုပ်တာပေါ့တော့ဆက်ရှင်းပြပေးမယ့်အကြောင်းအရာက web page အကြောင်းပါအဲ့တော့ကျွန်တော်ဒီ new project ကိုပဲယူလိုက်မယ်ယူလိုက်တဲ့အခါမှာဒီ new project ရဲ့ setting လေးတွေပေါ့နော်တိုင်းလေးထွက်လာတယ်ဟုတ်ပြီ general ရှိမယ် secretive ရှိမယ်ပေါ့နော်ဒီနှစ်ခုတည်းကကျွန်တော်တို့ကဒီထဲမှာဘာအရေးကြီးဆုံးလဲဆိုတော့ဒီမှာပေါ့ကျွန်တော် location တစ်ခုပဲเนาะ channel တွေကတော့တိတ်ပြီးတော့မပြောင်းလဲပါနဲ့သူရဲ့ default setting အတိုင်းပဲထားလိုက်ပါเนาะlocation ရဲ့ဒီ name ရဲ့ဒီနှစ်ခုကိုကျွန်တော်ကသတ်မှတ်ပေးရမယ်အဲ့တော့ location သူရဲ့ကျွန်တော်တိပြတ်တဲ့ဆိုတော့ video တွေတိပြတ်တဲ့အခါမှာကျွန်တော်ဘယ်နာလေးမှာတင်ထားမလဲဆိုဒီသဘောတရားပါအဲ့တော့ကျွန်တော်ဒီမှာ browse ဆိုတာလေးကိုဖွင့်လိုက်မယ်ဖွင့်ပြီးကျွန်တော်ဒီမှာဘယ်မှာတင်မလဲပေါ့เนาะdesktop ပေါ်ပဲထားလိုက်slash folder desktop ပေါ်ကဘယ်နာထားမလဲပေါ့เนาะဒီမှာ folder တစ်ခုတည်ထောင်လိုက်မယ် new folder ဟုတ်ပြီဒီမှာတော့ကျွန်တော် lesson 1လို့ထားလိုက်ဟုတ်ပြီเนาะဒီ lesson 1ထဲမှာကျွန်တော်ထည့်ထားလိုက်မယ်ပေါ့ဒါဆိုရင်သူ့ရဲ့ဒီမှာ on computer desktop lesson 1ဆိုပြီးတော့သူ့ရဲ့တည်နေရာရပါတယ်အဲ့တော့ name နေရာမှာလည်းကျွန်တော်တစ်ခုပေးလိုက်ပါเนาะကြိုက်တာပြီးလို့ရပါတယ်ကျွန်တော်ကဒီမှာအဆင်ပြေတယ်လို့ပဲ101လို့ပဲပေးလိုက်တော့ကျွန်တော်101လို့ပဲပေးလိုက်တော့မယ်ပြီး okay နေလိုက်ပါဒါဆိုရင်သူ့ရဲ့ sequence view sequence ပေါ့เนาะသူ့ရဲ့ sequence page နေရာလေးရောက်သွားပြီဒီနေရာတွေကတော့ကျွန်တော်တို့ဘာမှမလုပ်သေးဘူးတိုင်းထားလိုက်မယ်အဲ့တော့ဒီမှာ sequence name နေရာမှာ sequence new လို့ထားလိုက်နာမည်တစ်ခုပေးပေါ့နော်ပေးလဲသူ့ရဲ့ default အတိုင်းသူကြာလာပါပဲသူ့ပေမဲ့ပေးထားလိုက်နော်ဒီဘက်က setting တွေပါတွေကိုဒါနောက်မှရှင်းပြမယ်အတိုင်းလေးပဲထားလိုက် okay နေလိုက်ဟုတ်ပြီဒါဆိုကျွန်တော်တို့ရဲ့ Premiere Pro CSC ရဲ့ဒါ interface ပေါ့နော်သူ့ရဲ့ညနေပြည်မြေခွေးလေးအဲ့တော့ကျွန်တော်ဒါလေးတွေရဲ့အခေါ်အဝေါ်လေးပေါ့နော်ဒီညနေပြည်ရဲ့အခေါ်အဝေါ်လေးကိုကျွန်တော်စတင်ပြီးတော့ရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ Premiere ကိုဖွင့်လိုက်ရင်ကျွန်တော်ဒီတိုင်းကတော့ဒါ auto ထွက်လာတာပေါ့နော် auto ဒီပုံစံတိုင်းလေးမြင်ရမယ်မြင်ရတဲ့အခါမှာကျွန်တော်တို့ကဗီဒီယိုတွေတိပြတ်တဲ့အခါမှာကိုလိုချင်တယ်လို့ဒီ panel တွေကိုကိုပြောင်းညွှန်လို့ပြောင်းထားလို့ရတယ်သို့မဟုတ်သူ့မှာပါတဲ့ web page ကိုလည်းကိုစိတ်ကြိုက်ချင်းကအသုံးပြုလို့ရတယ်ပေါ့နော်ဟုတ်ပြီအဲ့တော့ဒီကအခေါ်အဝေါ်လေးကိုတစ်ချက်ရှင်းပြမယ်ကျွန်တော်ဒီကဘာလဲဆိုရင်ဒါ project panel လို့ခေါ်တယ် project panel ဆိုတာကကျွန်တော်တို့ရဲ့ video clip တွေကို desktop မှာရှိတဲ့ video clip တွေကိုဒီမှာအရင်ထည့်ရတယ်ထည့်ပြီးမှကျွန်တော်တို့ကဒီဘက်မှာထားရတယ်ထားပြီးမှကျွန်တော်ဒီ monitor မှာဒီကနေတီးဖြတ်ရတာပေါ့နော်အဲ့တော့ဒါလေးကိုကျွန်တော် project panel လို့ခေါ်တယ်ဒီကောင်ကျတော့ကျွန်တော်ဘာခေါ်လဲဆိုတော့ source monitor လို့ခေါ်တယ် source monitor ဆိုတာတကယ်လို့ဒီ project panel မှာကျွန်တော် video clip တွေရလာရင်ဒီမှာတီးဖြတ်လိုက်မယ်ဗီဒီယိုမလာသေးဘူးပေါ့နော်ဒီကနေတီးဖြတ်ပြီးမှလိုတလောက်ကိုဒီမှာပြန်ထားတာပေါ့နော်ဒီ source monitor ကတော့ကျွန်တော်သုံးလဲရတယ်မသုံးလဲရတယ်ဒီမှာလာပြီးတစ်ခါတည်းတီးဖြတ်လဲရတယ်ဟုတ်ပြီနော်ဒါနောက်ပိုင်းကျရင်သုံးရင်နားလဲအဲ့တော့မှတ်ထားမှာ project panel ဒီ equal လေးဟာဒီကောင်ကျတော့ source monitor လို့ခေါ်တယ်ဒီဟာကြီးကျတော့ကျွန်တော် timeline လို့ခေါ်တယ်ဒီကောင်ကျတော့ကျွန်တော်ဒီမှာ program monitor ပေါ့နော် program monitor လို့ခေါ်တယ်ဟုတ်အဲ့တော့ဒီကခေါ်လေးသိမှထင်တယ် program monitor timeline ပြီးတော့ကျွန်တော်ဒီမှာ project panel source monitor ဒါပုံသေးပေါ့ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ window ထဲတစ်ချက်ဝင်ကြည့်မယ်ဒီ web page ပေါ့နော်အခုကျွန်တော်တို့ယူထားတာက web page မှာကျွန်တော် editing ကိုယူထားတယ်ပေါ့နော် editing ကိုယူထားရင်ဒီပုံစံဖြစ်တယ်အဲ့တော့ကျွန်တော် effect ကိုတစ်ချက်နှိပ်ကြည့်လိုက်ဒါဆိုကျွန်တော်တို့ရဲ့ web page က change သွားပြီဒါ
effect နဲ့ပတ်သက်တဲ့ပုံစံကိုသူကပြပေးလိုက်တာပေါ့နော် effect တွေကိုတီးဖြတ်ရင်ဒီပုံစံထားပြီးတီးဖြတ်လဲရတယ်ဆိုတော့တဘော auto လေးထားတာပေါ့နော်နောက်တစ်ခုကျွန်တော်ပြန်သွားမယ်color correction color နဲ့ပတ်သက်တာတွေပြင်မယ်ဆိုရင် color correction ကိုဒါချိန်ထားလို့ရတယ်ဟုတ်ပြီနော်ဒါ web space ပါသူ့မှာ auto ပါတယ်ကျွန်တော်များတော့အဖြစ်တော့ကျွန်တော်ဒီ edit ဒီဖြတ်မှာဖြစ်တဲ့အတွက်ကြောင့်မို့ဒီ editing ကိုပဲထားလိုက်ပါနော်ဒီတိုင်းလေးပေါ့အဲ့တော့ကျွန်တော်တို့ဒီ editing ကိုထားပြီးတော့ထားပါတော့ကျွန်တော်ကဒီမှာတွေလဲမလိုအပ်တာတွေကျွန်တော်တို့ဥမာမလိုအပ်တာတွေဖြုတ်တယ်ပေါ့နော်ကိုစိတ်ကြိုက်ကို web space တစ်ခုတီထောင်မယ်ပေါ့နော်ကိုစိတ်ကြိုက်ကို web space တစ်ခုတီဆောက်မယ်ပေါ့နော်အဲ့ဒါမရဘူးလားဆိုတော့ရတယ်နော်ဟုတ်ကဲ့အဲ့လိုကိုစိတ်ကြိုက်ကို web space ကိုဘယ်လိုတီဆောက်လဲဆိုတာရှင်းပြမယ်ဥပမာကျွန်တော်ဒီပုံစံကဒါက window တွေက web space editing ပုံစံပေါ့အဲ့တော့ဒီပုံစံမကြိုက်သေးဘူးပေါ့နော်ကိုစိတ်ကြိုက်ကိုလုပ်မယ်ဆိုရင်ဒီမှာမလိုအပ်တာတွေကျွန်တော်တို့ဖြတ်ထုတ်လိုက်အဲဒီ effect ကိုချမ်းမယ် info ဒီ media browser ဒီမှာ crop ဖြတ်ထုတ်လိုက်တယ် history ဖြတ်ထုတ်လိုက်တယ်ပေါ့နော်အဲဒီ project ကတော့ထားလိုက်မယ်ဒီပေါ်ပိုင်းမှာလည်းကျွန်တော်ဒီမှာမလိုအပ်တာတွေကိုခဏဖယ်ထားလိုက်ဟုတ်ပြီဒါကြီးလည်းခဏဖယ်ထားလိုက်မယ်ဟုတ်နော်အဲ့တော့ကျွန်တော်တို့မလိုအပ်တာတွေကိုခဏဖယ်ထားလိုက်ပြီးဖယ်ပြီးကျွန်တော်ဒီ project panel ကြီးကိုပေါ့နော်ကျွန်တော်ကဒီအပေါ်မှာထားခြင်းတယ်ပေါ့အပေါ်မှာထားခြင်းတယ်ထားယူလိုက်မယ်ယူပြီးတော့ဒီမှာရွှေ့ထားလိုက်အဲ့တော့ project ဆိုပြီးအပေါ်ရောက်သွားတယ်ဟုတ်ပြီဒီဟာတွေကိုနှစ်ခုကိုကျွန်တော်ကနေရာချိန်လိုက်အဲဆို project ကဒီဘက်ရောက်သွား effect ကိုလည်းကျွန်တော်အပေါ်တင်လိုက်မယ်ဟုတ်ပြီနော်ဒါကိုစိတ်ကြိုက်ကိုလောက်တာပါဟုတ်ပြီအဲ့တော့ကျွန်တော်ဒါကတော့ကိုစိတ်ကြိုက်ကို web space တိဆောက်တာပေါ့နော်ဒီကောင်လဲကျွန်တော်တို့ကဟုတ်ပြီအဲ့တော့အကုန်လုံးကျွန်တော်တို့ဒီအောက်က project panel မှာရှိတဲ့ကျွန်တော်တို့ဒီ setting တွေကိုအကုန်လုံးအပေါ်တင်လိုက်တယ်ပေါ့ပေါ်တင်လိုက်တော့2တွေကဒီဘက်ကတ်သွားပြီအဲ့တော့ကျွန်တော်ဒီ timeline ကိုရှည်အောင်ဆိုပြီးဒီလိုထားလိုက်အဲ့တော့ timeline ရှည်ဖြစ်သွားပြီဒီကောင်လဲကျွန်တော်တို့ကဒီလိုထားလိုက်မယ်အဲ့တော့ကျွန်တော်တို့ရဲ့ဒီမှာ program monitor လည်းကြီးလာဒါတွေကိုလည်းကိုလိုသလိုအစွဲဆန့်လုပ်လို့ရတယ်နော်ထားပါတော့ကျွန်တော်ကဒီပုံစံတိုင်းလေးဒါကြိုက်ပြီးပဲထားပါအဲ့တော့ကျွန်တော်ဒါလေးကိုဒီ web space ကိုကျွန်တော်ရဲ့နာမည်နဲ့ save မယ်ပေါ့ window တွေကနေပြီးတော့ကျွန်တော်ဒီမှာသွားပြီးတော့ save လို့ရတယ်အဲဒီမှာ new web space ပေါ့နော်အဲ window တွေကနေပြီးတော့ကျွန်တော်တို့ဒီမှာ web space ကိုဝင်က new web space နဲ့ကျွန်တော်ဒီ setting ကိုတင်ထားလို့ရတယ်အဲ့တော့ကျွန်တော် new web space ကိုနှိပ်လိုက်တဲ့အခါမှာနာမည်လေးတစ်ခုပေးပေါ့နော်ကိုစိတ်ကြိုက်နာမည်ဥပမာဒီ web space ရဲ့နာမည်ကိုကျွန်တော်ကတော့ထားပါတော့အောင်လို့ပေးထားလိုက်ပြီး okay နှိပ်လိုက်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာ web space မှာသွားကြည့်လိုက်ရင်အောင် web space မှာရောက်နေတယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒါဆိုရင်အောင် web space မှာဖြစ်တယ်ပေါ့အောင် web space မှာကျွန်တော်တို့ကရောက်နေတယ်ဒါလေးကိုတစ်ချက်ပိတ်ကြည့်လိုက်မယ်နော်ပြန်ပိတ်ပြီးပြန်ဖွင့်ကြည့်လိုက်မယ်အဲ့တော့ web space ကဘာနဲ့အရင်ထွက်လာမလဲဆိုတာကျွန်တော်တစ်ချက်ကြည့်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ web space ကိုတစ်ချက်သွားကြည့်လိုက်ရင်ဒါ editing web space နဲ့ထွက်လာပါတော့ဗီဒီယိုတီးဖြတ်တဲ့ပုံစံနဲ့အဲ့တော့ကျွန်တော်ကဒီမှာအောင်ဆိုတာလေးရှိတယ်အောင် web space နဲ့လိုချင်တယ်ဆိုရင်အောင်ကိုနှိပ်လိုက်ရင်အောင်ပုံစံနဲ့ကျွန်တော်တီးဖြတ်လို့ရတာပါနော်ကိုယ့်ရဲ့ setting တွေကိုစိတ်ကြိုက်သိမ်းထားတာပေါ့မလိုအပ်ဘူးဆိုရင်လည်းကျွန်တော်တို့ပြန်ဖြတ်လို့ရတယ်နော်မလိုအပ်ဘူးဆိုရင်ကျွန်တော်ဒီမှာ editing ကိုတစ်ခုရွေးထားလိုက်မယ်ဒါ editing ပုံစံediting ကနေကျွန်တော်ဒီ web space ကိုပြန်ဝင်လာကျွန်တော်ဒီဖြတ်ချင်တဲ့ဟာလေးပေါ့နော်ဖြတ်ချင်တဲ့ဟာလေးကအောင်ပေါ့အဲ့တော့ကျွန်တော် delete web space ကိုနှိပ်လိုက်မယ်ဒီနေရာမှာနာမည်လေးရေးပြီးတော့ဘယ် web space ကိုဖြတ်ချင်တယ်နော်အောင်ဖြတ်ချင်တာဆိုအောင်နှိပ်ပြီးတော့ okay နှိပ်လိုက်ရင်ကျွန်တော်ပြန်ကြည့်လိုက်မယ့်အခါမှာပြန်ကြည့်လိုက်တဲ့အခါမှာ web space မှာအောင်ဆိုတာမရှိတော့ဟုတ်ပြီနော်ဒါ web space ကိုကိုယ်စိတ်ကြိုက်တတ်မှတ်တာပါတကယ်လို့ကျွန်တော်တို့ဒီလိုပုံစံတွေလဲဒီမှာပေါ့နော်ပုံစံတွေကကိုဒီမှာ3ရင်းနဲ့ပုံစံတွေပြောင်းနေရင်လည်း3ရင်းနဲ့ပုံစံနဲ့တိုင်းဖြစ်သွားတယ်ဖြစ်သွားတဲ့အခါမှာ Windows web space ဝင်မှာဒီမှာ reset ဆိုတာရှိရတယ်နော် reset ကတော့ web space ကိုနှိပ်လိုက်မယ်ပြီး okay နှိပ်လိုက်မယ်ဒါဆိုရင်လည်းပုံမှန်တိုင်းပြန်ဖြစ်သွားတယ်
editing website ပုံစံတိုင်းပေါ့နော်တခြားပုံစံတွေဝင်မယ်ဆိုရင်လည်းဒါစိတ်ရှုပ်စရာမလိုပေါ့ကိုလိုချင်တဲ့ website ကိုချိန်ထားလို့ရတယ် Okay အဲ့တော့ဒီ website အကြောင်းနားလည်မယ်ထင်ပါတယ်အဓိကအမှမှာဒီနေရာကိုဒါ source monitor ခေါ်တယ်ဒီဘက်မှာ program monitor ခေါ်ပြီးတော့ဒီမှာ timeline ဒီမှာတော့ project panel ပေါ့နော် Okay အဲ့တော့ဒီသင်ခန်းစာကိုနားလည်မယ်ထင်ပါတယ်